ားလုံးပဲမင်္ဂလာပါရှင်ကျွန်တော်တရင်ချာနေရဲ့နိုဘလာ6ရက်နေ့ရေဒီယိုစီစဉ်ကိုတက်ဆက်ပေးတော့မှာဖြစ်ပါတယ်တက်ပွဲအခြေအနေတွေကြောင်းကမန်ဒီအထက်တန်းကြောင်းကအကြောင်းသားတွေကိုနှိစက်ရမျိုးကြောင်းတွေမှာကြောင်းမြောင်းတက်ခိုင်းနေရပါတယ်စီမံကျေးရွာသူငယ်ရွက်ွက်တချို့မှာအိမ်မွေးချက်တွေတည်ဆုံမှုများပြားလာပါတယ်။စစ်ကောင်စီနဲ့ပြူစောထီတွေပူပေါင်းပြီးတော့6ရက်အတွင်းကမ္ဘလူမျိုးတွေကဒေတာခန့်ပီတူ120ကျော်ဖမ်းဆီးထားပါတယ်။စားရိတ်တရနေကိုတက်ဆက်ပြီးတော့မှာပါကျမတို့အစီအစဉ်တက်ဆက်သွင်းမယ်နေဖြစ်ပါတယ်။တပွဲချင်းတွေကြောင်းကမန်ဒီထက်တန်းချောင်းကအကြောင်းဒါတွေကိုနှိစက်ရမျိုးချောင်းတွေမှာကြောင်းပြောင်းတက်ခိုင်းနေရပါတယ်။စစိုင်းကတင်ဆက်ပေးမှာပါ။တိုက်ပွဲအခြေအနေတွေကြောင့်ကမ်ပိုင်ဒီအထက်တန်းကြောင်းပြေးလိုက်တဲ့အတွက်မိဘတွေအနေနဲ့ကျောင်းတက်နေဆက်ကျောင်းသားတွေကိုနှိစက်ရမျိုးကျောင်းတွေမှာကျောင်းပြောင်းတက်ခိုင်းနေရပြီးတင်ကြားရေးအပိုင်းမှာအခက်အခဲရှိရလို့သိရပါဗျာ။ဒီမှာဒီကျောင်းကိုအရန်ကွာဟာမှုမှန်တယ်လားဒီဘောကိုခက်ခဲရကလေးတွေကျောင်းစာမှာအရန်ကွာဟာမှုတွေရှိရဲ။ကျမတို့ဘက်ကကျောင်းသင်ခန်းစာနေနေပဲပြီးသေးတယ်။သူတို့ဘက်ကအများကြီးပြီးနေပြီးသင်တာလည်းမြန်နေ။ကျောင်းပြောင်းတက်နေကြရတဲ့ကမ်ပိုင်ဒီကဒေတာခန်ကျောင်းသားတွေအနေနဲ့ကျောင်းစာတွေမလိုက်နိုင်ကြတာတွေလည်းရှိသလိုစာတင်ခန်းတစ်ခန်းမှာကျောင်းသား80ခန်းလောက်ရှိရလို့လည်းဆိုပါရယ်ကမ်ပိုင်ဒီဒေတာခန်ကျောင်းသားတွေကိုမြစ်ချနာမြို့နဲ့ဝိုင်းမော်မြို့တွေကကျောင်းတွေမှာမြစ်ချနာမြို့နဲ့ဝိုင်းမော်မြို့တွေကကျောင်းတွေမှာကျောင်းပြောင်းထားပေးကြတယ်လို့လည်းသိရပါရယ်ကျောင်းသားမိဘအများပိုင်းကလည်းကျောင်းပြောင်းတက်နေရတဲ့တာသမီတွေကိုစောင့်ကြည့်နေရတာကြောင့်မပြန်ကြသေးဘူးလို့ကမ်ပိုင်ဒီဒေတာခန်သူဦးရဲ့ပြောပြချက်အရသိရပါရယ်အော်တိုဘလာ16ရက်နေ့ကကမ်ပိုင်ဒီလန်ဒါရှောက် KIAPDF ပူပေါင်းတပ်ဖွဲ့တွေကနေချားဆောင်တပ်1003စင်ချိုင်တရင်ဌာနချုပ်နဲ့စစ်ကောင်စီကာကင်းစခန်းအချို့ကိုထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ခဲ့တဲ့အတွက်ကမ်ပိုင်ဒီဒေတာခန်တွေအကုန်နှိပါစစ်ဘေးသိမ်းရှောင်ခဲ့ကြရတာဖြစ်ပါတယ်ဖီတူလူထုအနေနဲ့မိမိဒေတာမှာဖြစ်ပေါ်နေတဲ့တရင်ချောင်းရတွေကိုပေးဖို့ခြံနေဆိုရင်တော့မြစ်နာတရင်ချောင်းရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 3996333 3339ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်။စီမံကျေးရွာအတွင်းရဲ့ကွက်တချို့မှာအိမ်မွေးချက်တွေတည်ဆုံမှုများပြားလာပါတယ်။ထရီဆာကပြပုတ်ထားတာပါ။ကချင်ပြည်နယ်နောင်နန်းတိုင်းနယ်မြစ်ချနာမြို့ဆောင်လာစီမံကျေးရွာအတွင်းကရွက်ကွက်ချို့မှာအိမ်မွေးချက်တွေအမြင်မတိကူးဆက်ရောဂါလိုဖြစ်ပေါ်နေပြီးတည်ဆုံမှုများလာတယ်လို့ဒေသခံတွေကပြောပါတယ်။အော်တိုဘာလကွန်ပိုင်လောက်ကနေချက်တွေတကောင်နှကောင်စားတည်ဆုံရာကနေနိုဝင်ဘာလဆန်ပိုင်လောက်မှာတော့ချက်တည်ဆုံမှုနှုန်းတိတိတတ်တတ်တိုးလာတာလို့ဆိုပါတယ်။ချက်တွေဟာမတည်ဆုံမြေတရအလိုဝိုင်းလျှော်တဲ့လက္ခဏာဖြစ်ပေါ်ပြီးနောက်ဤအာယုယုတ်တို့ပုံစံဖြစ်လာပြီးနောက်တရမှာတည်ဆုံသွားတာလို့ဒေသခံပြည်သူတို့ကမြစ်ချနာတည်တင်းချာနေကိုအခုလိုပြောပါရတယ်။ဆုံးမပေါ်ဖိုင်ကုန်ဇမ်တာတို့ကနေစားတကောင်နှကောင်ပဲတည်တာဒီဘက်ကနေစပြီးအရန်ကိုတည်လာတာချက်ပေါက်လေးတွေဆိုကုန်ပြီးဝိုင်းလျှော်ပြီးလေးကျသွားတာဟုတ်တယ်။တချံလုံးနဲ့အနံ့တွေထွက်လို့လက်ရှိအခြေအနေအရကုန်စင်တို့မြင့်တဲ့မိုးရီတာမကအသက်မွေးဝမ်းကြောင်းလုပ်ငန်းတစ်ခုကိုလောက်ကင်ဖို့ခက်ခဲနေတဲ့အချိန်တနင်္သာရိုင်ချက်မွေးမြူရဲလုံနေရတာဖြစ်ပြီးအိမ်မွေးချက်တပိတ်သားချက်3000ခွဲကာလပေါက်စရာထိရှိနေတယ်လို့ဆိုပါတယ်။နေရအတွင်းချက်အကောင်ရေ80လောက်မွေးချရာကနေချက်အကောင်ရေ3000ကျော်လောက်သာကျန်ရှိတော့တယ်လို့အချက်ပါဒေတာခံကဆက်လက်ပြောပါတယ်။အရန်တည်နေပြီဒီနေ့ဆိုကြည့်တော့မကြည့်ချင်တော့ကလေးတွေပြန်လာရင်အကြီးကြီးတူခိုင်းပြီးမြုပ်ခိုင်းမလို့လက်ရှိစင်ပိုင်ကျေးရွာရဲ့ရကွက်ချို့မှာအခုလိုမျိုးချက်တည်ဆုံမှုဖြစ်ပေါ်နေပြီးခမန့်ချက်အရာတည်ဆုံသွားတဲ့ချက်အကောင်ကြီးဟာရကနန်းလောက်တော့ရှိနိုင်တယ်လို့ဆိုပါတယ်ဒါအပြင်စင်ပိုင်ကျေးရွာအတွင်းစစ်ကောင်စီတပ်သားတွေလှုပ်ရှားသွားလာစဉ်ကစီရဲအခြေအနေတင်မာရောမှာကိုဆိုရင်ပြီးဝက်မွေးမြူသူတွေအများပိုင်းဟာတပ်ဖြတ်ရောင်းချလိုက်ကြပြီးအိမ်မွေးချက်တွေသာအများအပြားကျန်ရှိတော့တာလည်းဖြစ်တယ်လို့အထက်ပါဒေသခံရဲ့ပြောပြချက်အရာတည်ရပါတယ်စကိုင်းနိုင်ငံကမ်ဘလူမြို့နယ်ကကျေးရွာတွေမှာစစ်ကောင်စီနဲ့ပြူစောထီတွေပူပေါင်းပြီးတော့အော်တိုဘားလာ30ရက်နေ့ကနေနိုဝင်ဘာလ4ရက်နေ့အထိ6ရက်အတွင်းဒေသခံပြည်သူ120ကျော်ဖမ်းဆီးချရည်လို့ကျွန်းလကမ်ဘလူတက်ကြွလှောက်ရှာသူများအဖွဲ့ရနေသိရပါတယ်။စစ်ကောင်စီကဘုအထိုင်တက်စခန်ကချွာလာတဲ့စစ်ကောင်စီစစ်ကြောင်းနဲ့ပြူစောထီအပါအဝင်စစ်စုပေါင်း160ဟာအော်တိုဘားလာ30ရက်နေ့မှာပဲကြောက်တိုင်းကြီးစုကျေးရွာကိုမြေရှို့ဖျက်ဆီးခဲ့တယ်လို့အိုင်ပေါင်းကြောင့်ကျေးရွာကအပြစ်မဲ့အရတားပြည်သူ38ယောက်ကိုဖမ်းဆီးခေါ်ဆောင်သွားရလဲဖြစ်ပါတယ်။နွန်ဘလာတရနေ့မှာတော့ကာဘူတိုင်းနယ်အတွင်းကဝက်တိုးရွာကအင်ချေတရားကျော်ကိုမြေရှို့ဖျက်ဆီးခဲ့ပြီးတော့ပြည်သူ9ဦးကိုဖမ်းဆီးခေါ်ဆောင်သွားရဖြစ်တယ်လို့ကျွန်းလကံဘလူတကြောလှောက်ရှာသူများအဖွဲ့တာဝန်ခံကပြောပါတယ်။အဲဒီနောက်နွန်ဘလာ၄ရက်နေ့မနက်ပိုင်းမှာပူကြီးကျေးရွာကအပြစ်မဲ့ပြည်သူအယောက်50နဲ့ညနေပိုင်းမှာချီကုံကျေးရွာကအရတားပြည်သူအယောက်30ကိုအကြောင်းမဲ့ဖမ်းဆီးခေါ်ဆောင်သွားရလို့သိရပါတယ်။ကမ်ပလူမျိုးနေချင်းမနုံဘလာလေးရဲ့နေအထိအပြစ်မဲ့အရတားပြည်သူ122ယောက်ကိုဖမ်းသွားတာတရားမပြန်မလို့သိဘူးလို့ကျွန်းလကမ်ပလူတကြောလှရှာသူများအဖွဲ့တာဝန်ခံတူကမြေချနာတရင်ချာနေကိုပြောပါရယ်ဖမ်းဆီးထားတဲ့အရတားပြည်သူတွေကိုက
干部没有报告，施工时了看，桥洞桥顶个搭车有粉丝考上多少来批报嘞？哎，看那看那，俺是的，叫人家把照片来么嘞？ဘိုင်အောင်နေဆိုတာလူတန်းကြားမှမရေဖြစ်ဘူးကြာမှာပါဘိုင်အောင်နေမယ်ဆိုရင်အလုံးလုံးနိုင်ဖို့နေနေတတာထိုင်နေလို့တော့အဆင်ပြေမနေပါဘူးဘိုင်အောင်နေဆိုတာနဲ့လူတိုင်းလေးအောင်နာအစိုင်းနာတာအောင်နာကိုပဲတွေးမြင်တတ်ကြပါတယ်တကယ်တော့ဘိုင်ခဏခဏအောင်စီတဲ့အကြောင်းရင်းများစွာရှိနေပါတယ်ဘိုင်ထဲမှာအစိုင်းနဲ့ဥတင်မဟုတ်ပဲအခြားကလေးစားတွေလည်းများစွာရှိနေသေးတာမို့ဘာကြောင့်ဘိုင်အောင်နေဆိုတာကိုတန်ပြီးမတည်နိုင်ပါဘူးဘိုင်အောင်ချင်းကတာမန်အရေးမကြီးတဲ့အခြေအနေကနေအတက်ကိုပါထိခိုက်စေနိုင်တဲ့အခြေအနေတည်ဖြစ်စေနိုင်ပါတယ်။ဘိုင်အောင်စိတ်တဲ့အကြောင်းရင်းကဘာတွေဖြစ်မလဲဆိုရင်အစာရင်အောင်လားအစာစိတ်တင်တာဥရောင်လားအစာမကြီးတာအစာရင်အဆက်ပြန်ဆန်တတ်တာဥအသက်ရောင်လားဥပုတ်တာဓမ္မတာကြောင့်ကြိုက်ခဲတာတဲကြီးကြောက်တယ်တာအတဲရောင်တဝါကြောင့်အောင်လားစီးကြောက်တယ်တာမုတ်ချိုအိတ်ရောင်လားတောင်းမတင်နေတဲ့အရင်အိတ်ကွဲတာဆရာတွေကြောင့်ဘိုင်အောင်ဘိုင်နာဖြစ်စေတတ်ပါတယ်။ဘိုင်အောင်ဘိုင်နာတဲ့တာမန်ရိုးရိုးဘိုင်အောင်နဲ့လို့ယူဆရင်အန်ဒီရှိနေနိုင်ပါတယ်။ဒါဆိုရင်ဘလို့ခွဲခြားသိမြင်နိုင်မလဲ။ဘလို့ခွဲခြားသိမြင်နိုင်မလဲဆိုရင်ဖြစ်တတ်တဲ့လက္ခဏာတွေကနေဘာကြောင့်အောင်တယ်လဲဆိုတာသိမြင်ယူဆလို့ရနိုင်ပါတယ်။အစာရင်အောင်နာအစာမကြေလေအောင်နေဆိုတာအဖြစ်အများဆုံးဘိုင်အောင်ရတဲ့အကြောင်းရင်းတစ်ခုပါ။ဘိုင်ဆာလာရင်ဘိုင်တဲဟာတတတာဖြစ်ပြီးနာလာပြီ။စားပြီးရင်လည်းအစာမကြေပဲဘိုက်ထဲနေပွားပြီးအောက်နေတက်ချင်းမျိုးပါအစာစိတ်တင်တာအစာစိတ်တင်ရင်ဝမ်းလျှော်ခြင်းအန်ခြင်းဘိုက်ရနာခြင်းအပြင်မူးဝေလာတတ်ပါတယ်ဥယောင်နာဥယောင်ချင်းကဝမ်းဘိုက်ကြီးအမြဲတင်းရင်းနေတတ်ပါတယ်ဥယောင်ရတာဟာစားလိုက်တဲ့အစာတွေကမတန့်ရှင်ပဲဘက်တီးရီးယားပိုးဝင်ခြင်းဗိုင်းရပ်စ်ပိုးဝင်ခြင်းကြောင့်အစာအိမ်နဲ့ဥလမ်းကြောင်းမှာရှိတဲ့နံရံတွေရောင်ပြီးဘိုက်အောင်စေတတ်ပါတယ်အစာမကြေတာအစာမကြေတာကအစာကိုကြေညာမဝါစားခြင်းလင်းမြန်စွာစားခြင်းစရတွေကြောင့်အစာမကြေဖြစ်တတ်ပြီးဘိုင်အောင်ခြင်းလေထိုးလေအောင်ခြင်းဤလေလေဖြစ်နေခြင်းပြုတ်ခြင်းတို့ဖြစ်နေခြင်းမျိုးတွေခံစားရတတ်ပါတယ်။ဟူတက်ရောင်လားဟူတက်ရောင်နေဆိုတာကဘိုင်အောင်ခြင်းပြုတ်အံ့ခြင်းအစာအတောက်ပြက်ခြင်းဝမ်းလျှော်ဝမ်းပြက်ဖြစ်ခြင်းလေပွားခြင်းညာဘက်ဘိုင်အောင်နားကနာနေခြင်းကိုယ်ကငွေဖြားခြင်းမျိုးတွေခံစားရတတ်ပါတယ်။ဟူပုတ်တာဥပုတ်ချင်းကအကြောင်းမျိုးကြောင့်ဥစီကိုသွားတဲ့သွေးတွေကောင်းကောင်းမရောက်နိုင်တော့တဲ့အခါမျိုးမှာဥတွေကပုတ်ပြီးဘိုက်အောင်စီတဲ့အပြင်ဘိုက်တစ်ပြင်းလုံးတင်းပြီးအောင့်နေခြင်းမျိုးတွေခံစားရတတ်ပါတယ်။ဓမ္မတာကြောင့်ကြိုက်ခဲတာဓမ္မတာကြောင့်ကြိုက်ခဲခြင်းကရာတီလာချိန်မှာကြိုက်ခဲတဲ့ဝေဒနာကိုမိန်းကလေးတိုင်းခံစားဖို့ကြာမှာပါ။တဲကြီးကြောက်တယ်တာတဲကြီးကြောက်တဲ့ချင်းကတဲကြီးမှာဖြစ်တဲ့အစီကနေဖြစ်တဲ့ကြောက်လေးတွေကြောင့်အစာမကြေရင်ပြည့်တယ်လို့ခံစားရမယ့်အပြင်ဘိုင်အောင်နာကိုပါခံစားရမှာပါ။အတဲရောင်တဝါကြောင့်အောင်လား။အတဲရောင်တဝါကြောင့်အောင်ချင်းကဘိုင်ရဲ့ညာဘက်ချမ်းမှာအောင်တဲ့ဝေဒနာကိုခံစားရနေပြီ။မျက်လုံးတို့အသားတို့လည်းအဝါရောင်ပြောင်းလာမယ်ဆိုရင်တဲကြီးရောင်နေပြီမို့ခူတာမှုခံယူပေးပါ။စီးကြောက်တယ်လား။စီးကြောက်တဲ့ချင်းကစီးတွားတဲ့အချိန်မှာပဲနာကျင်တဲ့ဝေဒနာကိုခံစားရတာမဟုတ်ပါဘူး။ကြောက်ကက်ရှိတဲ့ခါနောက်နားနှစ်ဖက်လုံးဖြစ်စေ။ဒါမှမဟုတ်တစ်ဖက်ချင်းစီကနေဖြစ်စေအောင်နေတတ်ပါတယ်။မုတ်ချိုအိတ်ရောင်လား။မုတ်ချိုအိတ်ရောင်ချင်းကစီးချိုယောဂါမဖြစ်အောင်ထိန်းပေးနေတဲ့အင်ဆူလင်ထုတ်တဲ့နေရာ။မုတ်ချိုအိတ်ရောင်ရင်လည်းဘိုင်အောင်တဲ့ဝေဒနာကိုပြင်းပြင်းထန်ထန်ခံစားရတတ်ပါတယ်။တောက်မှတည်နေတဲ့အရင်အိတ်ကွဲတာ။တောက်မှတည်နေတဲ့အရင်အိတ်ကွဲခြင်းကမိန်ကလေးတိုင်းဒီပါလောက်ဖြစ်တတ်ကြပြီးတောက်အိမ်အရင်အိတ်ကအရင်ကြီးတွားတဲ့အခါမှာပေါက်သွားတာမျိုးဖြစ်တတ်ပါတယ်။ဒီလိုအချိန်ဆိုဘိုက်မခံမရက်နိုင်အောင်အောက်မဲ့အပြင်တွေးရလဲယူတက်လို့ရေထက်ခန်းချောက်ပြီးရှော့ပါရသွားနိုင်ပါတယ်။တက်တာပြောက်ကင်းအောင်ဘလို့လုပ်ရမလဲ။ဘိုက်အောင်စေးတဲ့အကြောင်းရင်းပုံမူတည်ပြီးကုသဖို့လိုအပ်ပါတယ်။အိမ်တွင်းကုထုံဘိုက်နာတက်တာစေးတဲ့အိမ်တွင်းနီလန်းတွေကတော့နာနေတဲ့ဘိုက်နေရာကိုရေနွေးအိတ်တာမဟုတ်ရေနွေးပလင်းကပ်ပေးခြင်းရေနွေးနဲ့စိမ်ပြီးရေချိုးပေးခြင်းအရေးမများတောက်ပေးခြင်းကော်ဖီတစ်ဖက်ရေအရက်များရှော့တောက်ပေးခြင်းအပြင်ကောင်းကောင်းနာယူပေးပါ။ဘယ်အချိန်မျိုးမှဆရာဝန်ကိုသွားပြရမလဲ။ဘိုက်နာတဲ့အခါနာတဲ့နေရာကဘိုက်ကိုဖိကြည့်တဲ့အခါမခံမရက်နိုင်အောင်နာရင်ဖိထားတဲ့လက်ကိုလွတ်လိုက်တဲ့အခါမှလည်းနာတာကရော့မသွားပဲမခံမရက်နိုင်အောင်နာရင်အရေးတော်တော်ကြီးပါတယ်။စေယုံတန်သွားပါ။ဆက်မပြတ်အန်နေရင်လေးမလဲဝမ်းမသွားပဲဘိုက်ကြီးတောင့်တင်းနေရင်လည်းအရေးကြီးပါတယ်။စေယုံတန်သွားပါ။
နောက်ပြီးတာမန်လီထိုးလီအောင်လောက်နဲ့စေးစားရင်ပျောက်နိုင်ပြီမယ်။တချို့မမြင်နိုင်တဲ့အရာတွေရှိတာကြောင့်ချက်ချင်းစိတ်ကူးတမှုခံယူတဲ့နာမျိုးလည်းရှိပါတယ်။ဒါကြောင့်မိမိဘိုက်အောင်နာတရက်ထက်ကျော်လွန်နေမယ်။ဘိုက်ကလည်းနာလိုက်ပျောက်လိုက်မဟုတ်ပဲဘိုက်ကတစ်ချိန်လုံးမခံမရနိုင်အောင်အောင့်နေမယ်။ကိုယ်ကလည်းပူနေမယ်။ဝမ်းကမဲမဲကြီးတွေတွားနေရင်ဝမ်းတွားရင်တွေးပါလာမယ်။စားတော့တွေပြက်လာပြီးပြို့ချင်အန်းချင်လာမယ်ဆိုရင်မပေါ့ဆပဲနီးဆက်ရဲ့ဆေးုံစီးပခန်းကိုချက်ချင်းတွားရောက်ကူတမှုခံယူဖို့လိုပါတယ်ဒီကနေ့သတင်းချနေရေးရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီကချင်ပြည်နယ်တွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းဒီကနေ့သတင်းချနေအက် Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါပြီ